စံပါနဲ့ငါတိအလုံးလုံးမဲ့ပတ်ဆက်ရှာမယ်လူတယောက်ဟာရန်ကြီးချစ်တက်လာတဲ့ခါမှာစိုးရင်လွန်တတ်တာကိုလက်ခံပါတယ်အလုံးကပြန်လာတဲ့ခါထမင်းစားမယ်ရေမိုးချိုးပြီးတော့မင်းနာဝယ်နှစ်ဖူးလေးကိုနမ်းလိုက်နှခမ်းလေးကိုနမ်းလိုက်တဲ့အပြင်လောကကြီးအကြောင်းကရှင်းပြမယ်အထီးကျဆန်းနေကလားမနက်နေ့လည်းဘီညာနေဆိုပြန်လာတာပဲမင်းတို့ကျင်းတဲ့နှွေးထွေးမှုကိုပေးနိုင်မှုအတွက်ငါလည်းတတ်နိုင်သမျှအချိန်လူကြီးကြံတာပါပဲငါဆွေးလန်းချီတော်မင်းတည်သားနဲ့နောက်တယောက်မရှိအောင်မင်းတည်နာလေချောင်းမမိုင်းနဲ့ငါ့ကိုလာပြီးတော့မဆွဆွဲနဲ့ယွန်တတ်တာမင်းတည်သားနဲ့ Bros Darling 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 Youတန်တရားရီထဲမှာတွေ့လေလေအချစ်ကိုစိတ်မချပါတဲ့ရှင်ပတ်တဲ့